နေတိုင်းမြင်နေတွေ့နေရတဲ့ရန်ကုန်ဆိုတဲ့နာမည်ကိုဘသူကဘယ်အချိန်မှာပေးခဲ့တာလဲဆိုတာကိုစဉ်းစားကြည့်ဘူးလားဒါကကျမတို့လိုအခုခေတ်လူငယ်တွေမသိသေးတဲ့အချက်တစ်ခုလည်းဖြစ်ပါတယ်ရန်ကုန်ဆိုတာမြန်မာနိုင်ငံရဲ့အသက်သွေးကြောမြို့တစ်မြို့ပါကဲဒါဆိုမြန်မာနိုင်ငံရဲ့18ရာစုနဲ့အလယ်ပိုင်းကိုပြန်သွားကြည့်ကြရအောင်ဒီအချိန်ကအခုရန်ကုန်မြို့နေရာဟာတကုံလို့ခေါ်တဲ့ရွာငယ်လေးပဲရှိပါသေးတယ်ဒီနေရာကိုမြန်မာနိုင်ငံရဲ့အထက်ပိုင်းကမဟုတ်တဲ့အခြားသောအာဏာရဲ့တရက်ကထိန်းချုပ်ထားခဲ့ပါတယ်။ဒီလိုအခြေအနေမှာဦးအောင်စရာကနိုင်ငံတော်ကိုပြန်လည်စုစည်းတည်ထောင်မှုအတွက်ခြေလှမ်းစတင်ခဲ့ပါတယ်။သူဟာ1955ခုနှစ်မှာဒဂုံဒေသကိုစစ်စင်ရေးကြီးတစ်ခုနဲ့အောင်မြင်စွာသိမ်းပိုက်ခဲ့ပါတယ်။ဒီအောင်ပွဲကပြည်သူတွေအတွက်စီးလုံးမှုနဲ့အင်အားပြန်လည်ရရှိခြင်းရဲ့အမှန်အသားတစ်ခုဖြစ်ခဲ့ပါတယ်။ဒါကြောင့်ပဲဦးအောင်စရာကသူ့ရဲ့အောင်မြင်မှုကိုဖော်ပြဖို့အတွက်မြို့သစ်ကိုနာမည်ပေးဖို့အတွက်ဆုံးဖြတ်ချက်ချခဲ့ပါတယ်။သူရွေးချယ်လိုက်တဲ့နာမည်ကတော့ရန်ကုန်ပါရန်ကုန်ရဲ့အဓိပ္ပာယ်ကတော့ရန်သူတွေကုန်စင်သွားပြီးအောင်ပွဲခံပြီးဆိုတဲ့ခန်းညားထေဝါရဲ့သမိုင်းကိုကိုစားပြုပေးခဲ့ပါတယ်ဒီလိုဂုဏ်ယူစရာသမိုင်းနဲ့အတိတ်ပဲပြေးသွားတဲ့နာမည်ကိုအလောင်းမင်းတရားကြီးဦးအောင်စရာပေးခဲ့တယ်ဆိုတာကိုမှတ်သားထားတင်ပါတယ်။ဒီလိုမျိုးရိုးရအမွေနဲ့တည်းသမိုင်းကြောင်းနဲ့ပတ်သက်တဲ့ဗဟုသုတတွေကိုစိုက်နေတတ်တယ်ဆိုရင် follow လုပ်ခဲ့ဖို့မမေ့နဲ့နော်။ကျမတို့နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါမယ်။အားလုံးပဲ bye bye